တော်ရရဲ့ target segment တစ်ခုကဘယ် campaign ကို sorry ဘယ် ads ကိုဘယ် content ကိုတိုက်လဲဆိုတာကို Facebook ရဲ့ AI ကသူ့သူကြည့်ပြီးသူ့သူပြသွားတာဆိုတော့အများကြီးအဆင်ပြေပါတော့ပြန်လာဥပမာဟိုကိုယ့်ရဲ့ဒါပါတော့အသက်16ကနေဒီတစ်နှစ်ခုနှစ်ညာယောက်ျားလေး main ကလေးငူကြီးမှနေရဲ့လူတွေနဲ့အသက်18ကနေ38နှစ်ညာလူကြီးမှနေယောက်ျားလေး main ကလေးနဲ့လူတွေနဲ့အသက်39ကနေ48နှစ်ညာဆိုတဲ့လူတွေနဲ့ဂျားထဲမှာဘယ် content ကဘသူ့ကို hit မှာဆိုတော့မအားမသိအောင်အဲ့တော့အကောင်းဆုံးကတော့ Facebook ကိုတောင်းဝယ်ပေးလာရော့ဒီမှာဒီ asset 3ခုရှိတယ်ဒီမှာဒီ content တွေရှိတယ် boost site အဲ့တော့ဟိုဘယ် asset ကဘယ်ကြော်ညာကိုကြိုက်ပြီးတော့မှကျွန်တော်တို့လိုချင်တဲ့ result တွေရလာရဆိုတဲ့ဟာမျိုးသိရဆိုလို့ရှိရင်ကျွန်တော်ကမြင်ရမှာမလို့เนาะကျွန်တော်တို့ဒီ ads manager ရဲ့မှာတတိယတစ်ခုကတော့ကိုကဘာလဲကံမင်းတစ်ခု run ထားတယ်အချိန်ကြီးမကောင်းလို့တရက်နှစ်ရက်စောင့်ကြည့်ပြီးချက်လိုက်တယ်ပေါ့နော်တကယ်လို့နောက်ပိုင်းအဲ့လိုလုပ်တယ်အများကြီး page quality ကိုထိနိုင်လားရှင်page share reach ရေ engagement တွေကျနေလားသိချင်လို့ပါ customer စေရလဲဒီ dollar စေချောင်း result မကောင်းရင်ပတ်ဆက်အပေါ်မခံကြဘူးဆိုတော့အကယ်လို့ as ads offline လို့ page ထိမယ်ဆိုလို့ရှင်ရှင်းရှင်းပြလို့ရနိုင်အောင်ပါတဲ့ okay ကျွန်တော်အကြံပေးချင်တာက okay ဒီ main goal ကိုတဲပြင်တော့မကြပါဘူးဖိတ်လို့ရပါတယ်ဒါပေမဲ့ဟို main goal ကိုကျွန်တော်အကြံပေးချင်တာလေးတစ်ခုက post တစ်ခုကို campaign တစ်ခုအနေနဲ့ boost မလုပ်ပါနဲ့ campaign တစ်ခုအောက်မှာ asset 3လေးခုထား post ကိုလည်းကျွန်တော်အများကြီးထားပါဟိုအခုကဘယ်လိုခေါ်လဲသူတို့ ads optimization plus လား ads optimization advantage အမှန်တမ်းပြောတော့အဲ့ဒီဟာရှိရပါတော့ကျွန်တော်တို့ Facebook မှာအဲ့ဒါကအရင်တော့ကျွန်တော်တို့ campaign budget optimization နဲ့အတူတူပါပဲဟိုကျွန်တော်တို့ရဲ့ target segment တစ်ခုကဘယ် campaign ကို sorry ဘယ် ads ကိုဘယ် content ကိုကြိုက်လဲဆိုတာကို Facebook ရဲ့ AI ကသူ့သူကြည့်ပြီးသူ့သူပြသွားတာဆိုတော့အများကြီးအဆင်ပြေပါတော့ပြန်လာဥပမာဟိုကိုယ့်ရဲ့ဒါပါတော့အသက် 16 ကနေဒီတစ်နှစ်ခုနှစ်နှစ်ကြာယောက်ျားလေး main ကလေးငူကြီးမှနေရဲ့လူတွေနဲ့အသက်18ကနေ38နှစ်ကြာငူကြီးမှနေယောက်ျားလေး main ကလေးနဲ့လူတွေနဲ့အသက်39ကနေ48နှစ်ကြာဆိုတဲ့လူတွေနဲ့ဂျားထဲမှာဘယ် content ကဘသူ့ကို hit မှာဆိုတော့ကျွန်တော်မအားမသိအောင်အဲ့တော့အကောင်းဆုံးကတော့ Facebook ကိုတောင်းဝယ်ပေးလာရော့ဒီမှာဒီ asset 3ခုရှိတယ်ဒီမှာဒီ content တွေရှိတယ် boost site အဲ့တော့ဟိုဘယ် asset ကဘယ်ကြော်ညာကိုကြိုက်ပြီးတော့မှကျွန်တော်တို့လိုချင်တဲ့ result တွေရလာရဆိုတဲ့ဟာမျိုးသိရဆိုလို့ရှိရင်ကျွန်တော်ကမြင်ရမှာပဲလေနော်ကျွန်တော်တို့ဒီ ads manager ထဲမှာအဲ့တော့မြင်ရရဆိုလို့ရှိရင်ကအဲ့ဒီဟာကိုကျွန်တော်ကပြန်ပြီးတော့ယူပြီးတော့မှ okay ဒီ ad ဒီ target audience ကဒီလို content တွေကြိုက်တယ်ဒီ target audience ကဒီလို content တွေကြိုက်တယ်ဒီ target audience ကဒီလို content တွေကြိုက်တယ်ဆိုလို့ရှိရင်အဲ့ဒီလိုမျိုး content နဲ့ target နဲ့ကျွန်တော်ချက်ချိတ်ပြီးတော့မှနောက်ပိုင်းဆိုလို့ရှိရင်အဲ့ဒီ target အတွက်အဲ့လိုမျိုးစံ content ပုံစံမျိုးလေး set ပြီးရဲ့ဆိုလို့ရှိရင်တော့အများကြီးပို့ပြီးအချိန်ပြနေပါတယ်အဲ့တော့ကျွန်တော်အနေနဲ့အကြံပေးပါ